โอเคสำหรับดูดีอ่ะไปกูรอดี interreligious dialogue ในประเทศบีรอยังไม่จีสัชงดอดีก็บาริพิอทาเลยสุดเลยไปกูวิมยามาพิปาร์เนาะเออบาดาป้องส่งเนี่ยสกายเปียวสู่ชิมาตัวเองนัมเบอร์ติกาโรเกลิตาดนาโรยิเมตโตยูอาระตะเกะแคทิคิซึมออฟแคทิคเชิร์ชอไปนัมเบอร์439439โมยาดาเจียเทน639อ่ะ656พิมพ์เมเทนเนี่ยอ๋อว่าซีซีซีမြန်မာလိုဘသူရှိတာနားမှာမရှိမနေ့ပြန်ကြမှာစီလာဆရာစီစီစီလာဆရာအဲဟုတ်တယ်မြတ်တော်ယူလာဆရာမတို့နားမှာရှိလားရှိရစဟုတ်အဲ့ဒါဆိုရင်ဆရာမဟောလေနံပါတ်639တစ်ချက်ကြည့်ပေးပါ639 639ခဏနော်ဆရာ639မြန်မာလိုဟာနော်โอเคโอเค639โอเคยาบีซ่าพับยายามล่ะเอ้พัดจีบา639บาပြောထားလဲဆယ်639ကခိတ္တောတခင်ရှင်ပြထမြောက်တော်မူခြင်း၏နည်းနည်းပွေရသည်အမှန်တကယ်ဖြစ်စဉ်ဖြစ်၏သမိုင်းဆိုင်ရာပြတ်စုံချက်တို့မှလည်းမကန်နေ၏ကျမ်းစာတော်များကလည်းသက်သေခံရရှိနေပေ၏အေဒီ56ခုနှစ်ခန့်တွင်ရှင်ပေါလုသည်ကောရိတုမြို့သားတို့အားကျမ်းစာတော်များ၌ရေးထားသည့်အတိုင်းခိတ္တောတခင်သည်ငါတို့၏အပြစ်များအတွက်အသေးခံတော်မူကြောင်းကိုယ်တော်ဒီတကြူချင်းကိုခံ၍ကျန်းစာတော်မြတ်၌ရေးထားသည့်အတိုင်းသုံးရမြောက်သောနေ့တွင်ရှင်ပြန်ထမြောက်တော်မူကြောင်းကိုတော်ဒီဧဖအားချင်ရှားပြပြီးနောက်ပိုင်း၌သမန်တော်ကြီး32ပါးတို့အားချင်ရှားပြတော်မူကြောင်းသူတို့မိကြရ၏ဤနေရာတွင်တပည့်တော်ကြီးပြောဆိုနေသည်မှာရှင်ပြန်ထမြောက်တော်မူခြင်း၏အသက်ရှင်တန်နေစေဖြစ်တော်ရှိသူတက်တည်ဖြစ်၏ဤနို့ကိုသူဒီဒမတ်စကုဒီဝတ်တွေဘာသာပြောင်းလာပြီးနောက်တရှိချင်းကိုဖော်ပြခြင်းဖြစ်၏တဲ့ဆရာဘယ်တိဖယံလဲဆရာ656ပါပြောလဲ656 656 656 656ဆောင်ငါ6လစားစီရှင်ပြထမြောက်တော်မူခြင်း၌ယုံကြည်ခြင်းသည်တပည့်တော်များအားဖြင့်သမိုင်းအရမကန်ကြောင်သတိခံထားပြီးသောအဖြစ်အပျက်ဤဥတီချက်ဖြစ်၏သူတို့သည်ရှင်ပြထမြောက်တော်မူသောပုဂ္ဂိုလ်ကိုအမှန်တကယ်တွေ့ကြုံကြသူများဖြစ်ကြ၏တစ်ချိန်တည်းမှာပင်ဤအယမှာသိတော်ဤလူသားဖြစ်ခြင်းသည်ကြာတိဘုံကုန်တော်ကိုစွတ်မြန်းတော်မူခြင်းဖြစ်ရာယဖြစ်ပြည့်သည်ထူးခြားဖြစ်စီနည်းနည်းပွေရာဖြစ်၏အဲ့ဒီတော့ဘာလာဘာကြားလိုက်လဲโอเคဆရာမကြောက်လားဆရာ sorry ဘာသာပေါင်းစုံနဲ့ပတ်သက်ပြီးတော့ခုနဖတ်လာတဲ့ဗာအများကြီးမိကြတယ်ဟုတ်အဲ့သူ MR 639မဟုတ်ပဲနဲ့839မဟုတ်လားဆရာအေး839 ကတော့ဘာသာပေါင်းစုံနဲ့ပြောထားတာရှိတယ်ဆရာ okay အဲ့839တစ်ချက်ပြောကြည့်ပါဦးအာကျွန်မဖတ်ပြရမှာတတင်းကောင်းကေတနာတော်မြတ်ကိုလက်မခံကြသောပုဂ္ဂိုလ်များသည့်
ဘုရားသခင်ဤလူမျိုးတော်နှင့်ဤအမျိုးမျိုးတို့ဖြင့်ဆက်ဆက်လက်ရှိဤအသင်းတော်ဤဂျူးနွယ်ဝင်တို့နှင့်ဆက်သွယ်မှုပဋိညာဉ်တစ်တွင်ဘုရားသခင်ဤလူမျိုးတော်ဖြစ်သောအသင်းတော်သည်မိမိဤနည်းနည်းဖွယ်ရာကိုနှိုင်းနှိုင်းချွတ်ချွတ်လေ့လာကြည့်သောအခါဘုရားသခင်ဤနှုတ်တော်ထရန့်စကားကိုပထမဆုံးကြားသိရသောဂျူးနွယ်ဝင်လူမျိုးတို့နှင့်မိမိတို့ဤဆက်နွယ်မှုကိုတွေ့မြင်ရ၏ဂျူးနွယ်ဝင်လူမျိုးတို့ဤယုံကြည်ခြင်းသည်အခြားသောခရစ်ယာန်ဘာသာမဟုတ်သူများနှင့်မတူပဲဖျားရှင်ဓာတ်ရိုက်တော်ကိုတုံ့ပြန်ခြင်းရှိခဲ့ကြောင်းကိုဗြိဉ္ဉ်အဟောင်းတွင်တွေ့မြင်ကြရမည်ဖြစ်၏ဂျူးလူမျိုးနွယ်ဝင်တို့သည်သာသမီအဖြစ်မွေးစားခြင်းခံရခြင်းဖုံးခုံတော်ဗြိဉ္ဉ်တော်များပညတ်တော်များဝတ်ပြုကိုးကွယ်ခြင်းနှင့်ဂရုတော်များကိုပိုင်ဆိုင်ကြ၏သူတို့၏ဘိုးဘေးများရှိကြ၏သူတို့၏ဘိုးဘေးအနွယ်တို့၏အသွေးသားများမှခရစ်တော်သခင်သည်စင်သက်တော်မူ၏အကြောင်းမူကားဖျားခင်စုကျေးဇူးတော်များနှင့်ခေါ်တော်မူခြင်းကိုပြန်လည်ရုပ်သိမ်း၍မရနိုင်ပေတဲ့။ Okay အဲ့ဒါနဲ့ပတ်သက်ပြီးတော့ဆမလည်းလည်းဆမကိုယ်တိုင်ဖတ်ရဆိုဗာများဝင်မြမလဲနည်းနည်းဖတ်လာထဲမှာပြောကြည့်ပါဦး။အဲ့ဒီတဲမှာကြတော့အဓိကကျူးပါတာဝင်ကျူးပါတာအကြောင်းပြောတာနော်ဟုတ်တယ်ဂျူးလူမျိုးတွေကဒီဟုံးကုန်တော်နေနဲ့ဂတိတော်ဘုရားသခင်ကပေးထားတဲ့ဂတိတော်ပိုင်ဆိုင်ကြတဲ့သူတွေရှိတယ်ဖြစ်တယ်ဆိုတဲ့အကြောင်းကိုပြောပြထားတာပေါ့နော်သူတို့ကခေါ်တော်မူခြင်းခံရတယ်ဆိုတဲ့အကြောင်း Okay အဲ့တော့ဒီ839ကနေ656ဆိုတဲ့ဟာက656ပြောတာဖြစ်မလားဆရာမ56ငါ၆မှာသာသနာပြုလုပ်ငန်းသည်တည်ငောင်းကိုလက်မခံကြတော့သူတို့နှင့်လေစားဖွဲ့ကောင်းသောအပြန်အလှန်ဆွေးနွေးခြင်းကိုအတိတ်ပဲတက်ရောက်စေ၏ဤအပြန်အလှန်ဆွေးနွေးမှုမှယုံကြည်သူတို့သည်အကျိုးအမြတ်ရရှိကြ၏လူတို့အကြားတွင်တွေ့ရသောတမန်တော်၏အခြေခံမှုများနှင့်ကျေးဇူးများကိုပုံမသဘောပေါက်နားလည်လျက်သင်ယူခြင်းအပြင်အကျိုးအမြတ်ရရှိနိုင်သည်ဖြစ်၏ယင်းတို့သည်ဖျားခင်၏လှုပ်ဝက်စွာကိန်းဝတ်တော်မူခြင်းခံရတော်မူတကယ်တော့ဖြစ်၏သူတို့သည်တည်ငောင်းကိုမသိကြသေးသောသူတို့အားဟောပြောကြလျက်ဖျားသခင်သည်လူတို့နှင့်တိုက်ပိများအကြာဝင်ငှသောကောင်းမြတ်သောတမန်တော်ကိုတောက်တင်ခိုက်မှစေရန်ပြေဝစေရန်နှင့်မြင့်တင်စေတော်မူ၏၎င်းတို့ကိုအမှားရွင်းများနှင့်မကောင်းဆိုးဝါးတို့မှတန့်စေရန်ဖျားသခင်၏ဂုဏ်တော်တိုးတက်၍နတ်ဆိုးတို့အားရှုပ်ထွေးစေပြီးလူသားတို့၏ပျော်ရွှင်ချမ်းမြေ့ခြင်းကိုဦးတည်ပေ၏အဲ့ဒီမှာတော့ဟိုကစကားပြောတာတော့ပါ Okay ဆိုတော့ very good အဲ့တော့ကျွန်တော်တို့ဘာကိုအရင်ဆုံးပြောပြချင်တယ်လဲဆိုရင်ကယ်လစ်သာသနာတော်ရဲ့အခြေခံတုံတင်ချက်ဖြစ်တဲ့ဇာအုပ်ထဲမှာကပုတ်အမှတ်စဉ်839ကနေ856ကျမကိုဒီကယ်တဲ့တာသနာတော်ကိုယ်တိုင်ကဘာသာပေါင်းစုံနဲ့စကားပြောဆိုခြင်းကိုအကျေတဝင်းရှင်းပြပေးထားတယ်ဆိုတဲ့ဟာကိုကျွန်တော်အနေနဲ့ဆိုလိုခြင်းဖြစ်ပါတယ်เนาะဒီတိအဆင်ပြေကြလားဟယ်လိုโอเคโอเคအဲ့ဒါက CCC ရဲ့နံပါတ်839ကနေ456ကြားနောက်တစ်ခါကျွန်တော်တို့ဒီဗာတီကန်ကောင်စီနှစ်တချို့ကြဒုတိယဗာတီကန်ကောင်စီလို့ခေါ်တယ်ဒါပေမဲ့အဲ့ဒီအုံလုံးကတော့ကျွန်တော်အနေနဲ့မှားတယ်လို့မြင်တာဘာလို့မှားတယ်လို့မမြင်ဘူးဘာသာဒုတိယအကြိမ်လောက်တာမဟုတ်ဘူးဟိုဗာတီကန်ကောင်စီဒုတိယမြောက်ဆုံးဖြတ်
ချက်ကိုပြောချင်တာဖြစ်တယ်ဗောနော် anyway ဆိုတော့ကျွန်တော်တို့ဒီအဲ့ဒါလည်းပဲယဟမင်းဒီဗာတီကန်ကောင်စီမှာကိုကစာချွန်တော့ဒီနေ့ကျွန်တော်တို့ကိုတုံ့ပြန်ထားတာရှိအဲ့ဒါပါလဲဆိုတော့အနံပါတ်1ကတော့ Nostra Aeti နံပါတ်2ကတော့ Lumen Gentium နံပါတ်3ကတော့ Dignitatis Humani နံပါတ်4ကတော့ Argentus နံပါတ်5ကတော့ Gaudium et Spes ဒါကဒုတိယဗာတီကန်ကောင်စီဗာတီကန်ကောင်စီက1960ဝန်းကျင်မှာလုပ်တဲ့ဟာကျွန်တော်တို့မမွေးသေးဘူး1960ဆိုရင်ဘယ်နှစ်ရောမွေးပြီလဲအငယ်ကွန်ဂျာနော်မွေးပြီလားအော်ကျွန်တော်52ကွာအော်ဒါဆိုတော့မွေးပြီဘောနော်ဟုတ်ရင်။ဟုတ်ပါ။ဟုတ်။အဲ့တော့ဒီဗာတီကန်ကောင်စီနှင့်ရဲ့ပထမဆုံးစာချုပ်တော်ဖြစ်တဲ့ Nostra Aeti ဆိုတဲ့စာချုပ်ရဲ့နာမည်ကအင်္ဂလိပ်လိုကြတော့ In Our Time မြန်မာလိုကြတော့ကျွန်တော်တို့ရဲ့အချိန်ကာလကျွန်တော်တို့ရဲ့အချိန်ကာလအတွင်းကျွန်တော်တို့ရဲ့ခေတ်ကာလမှာအဲ့လိုလေးပြောရတယ်နံပါတ်1ရဲ့စာချုပ်တော်က Nostra Aeti လို့ခေါ်တယ်မြန်မာလိုကြတော့ Aeti ငါကျွန်တော်တို့ဤခေတ်ကာလကျွန်တော်တို့ဤခေတ်ကာလခေတ်ကာလ Nostra Aeti ကျွန်တော်တို့ရဲ့ခေတ်ကာလကျွန်တော်တို့ဤခေတ်ကာလဆိုတော့တို့ဗာတီကန်ကောင်စီနှင်းရဲ့တုံတင်ချက်စာချုပ်တော်မဟုတ်ဘူးနော်တုံတင်ချက်နော်တုံတင်ချက်မှာဒီစာတုံတင်ချက်ရဲ့အနှစ်သာရကဘာလဲဆိုရင်ကေတလစ်သာသနာတော်အနေနဲ့ဘာသာခြားတွေကိုအတိအမှတ်ပြုလက်ခံပါကြောင်းနှင့်အတိအမှတ်ပြုလက်ခံအတိအမှတ်ပြုလက်ခံပါကြောင်းနှင့်သူတို့ကောင်းမြတ်ခြင်းများကိုလည်းမျှဝေပါကြောင်းဖော်ပြထားပါတယ်မျှဝေညာကိုလည်းမျှဝေခြင်းအတိမပြုခြင်းခံပါကြောင်းနဲ့အတိမပြုပါကြောင်းနဲ့သူတို့ဤကောင်းမြတ်ခြင်းများကိုလည်းသူတို့ဤကောင်းမြတ်ခြင်းများကိုလည်းညဝေညဝေလက်ခံတယ်ပေါ့နော်ညဝေခံခြင်းနော်အဲ့တော့ဒါရီရတော့တက်တော့လည်းဒီတစ်ချက်တော့တစ်ချက်တော့အဲ့ဟုတ်ပြီအဲ့ဒါငါမစုံတော့ဘယ်ရလဲဟိအော်ဘာသာသာတို့ကိုအိမ်မှာပြမခံအားကြောင့်ဒီလိုအကောင်းဆုံးချင်းများကိုလည်းဝင်လက်ခံခြင်းလို့တွင်တင်ထားပါတယ်အာသူတို့ကောင်းမြတ်ခြင်းဒါမှမဟုတ်သူတို့ရဲ့တုံတင်ချက်တွေလက်ခံကြောင်းပေါ့နော်။ဟုတ်ကဲ့။သူတို့ရဲ့တုံတင်ချက်ကိုလည်းလက်ခံတယ်ပေါ့နော်။ကောင်းမြတ်ချင်းလို့မပြောဘဲနဲ့သူတို့ရဲ့တုံတင်ချက်များကိုလည်းအတိအမှတ်ပြုလက်ခံပါတယ်ပေါ့နော်။ဒါမဲ့အတိအမှတ်ပြုလက်ခံတာနဲ့ယုံကြည်တာနဲ့တူလား။မတူပါဘူး။မတူဘူး။မငင်းဘူး။မင်းတို့ယုံကြည်တယ်လို့ပြောတာငါတို့လက်ခံတယ်ဒါပဲ။မငင်းဘူး။ဒါမဲ့ငါတို့ယုံတယ်လို့လည်းမပြောဘူး။ယုံ။ဒီတိနားလေလားနားလေပါလေဆရာဒီစာချုပ်တော်ရဲ့အနှစ်သာရကိုမေးပြောတာဖြစ်ရတယ်နော်ဒုတိယဗာတီကန်ဗာတီကန်အဲကျွန်တော်ဒီကန်ဖြစ်ကုန်ပြီ
Pati kan itu dia miok song cece. Okay, no, deku sa chono mo, no deku tonten cece. Deku tonten cece ka. Lumen gentium. Lumen. Lumen. Gentium. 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 Lumen gentium suraga. Tainan Lindo, tan nang ngam yai alindo. Tan nang ngam yai alindo. Ari do di ha ga bao pyo chin le so lo khit do ha. Daga ba long ma shi de nang ngam tan a long ye alindo phit de so da go pyo chin da phit de. Lumen gentium. Lumen gentium. Lumen sura ka alin yo pyo da alin. Gentium sura duda dwe pyo da, no? Ero lumen gentium sura dutiya Vatican Council ni ye tun tin che. Da dogma no, dogma sura yong go yong ya ma. Yong go. Akuna prathama sa prathama tun tin che le be ba le dogma. Kedet tadanaro ye yong go yong ya me ha go ba kho le dogma lo kho le dogma elo di banda cha dwe ne tyo so swe nwe chin ne patte pi lo kedet tadanaro ma dogma ne patte pi lo tong tin che dogma ben khu shi de so yin nga saung shi de sa chu do nga saung shi de namati ka ba le nostra eti Nostra eti suraga chenodo i kikala. Chenodo i kikala. Namaninga lumen gentium. Tainanganya i alindo. Alindo. Kito di tegaba loma shido. Kito di tegaba loma shido nangatain i alindo pidi. Era opiochina lumen gentium ka. Nangatain i. Temesula simbila. Hey, no. Eri lumen gentium ma adiga che na che ba pyo le so yin. Namati ga ro Kedre tadanaro ha. Luta dain si ma. Tadengon wu yin piyapu ta wun shi de. Tadengon so ra putu de. Krito. Krito. Lu kedre tadanaro ha. Kedre tadanaro lu piyo ra ne putu piyo ra le. Krito go so ra. Maho bu. Siya. Kedle tadanaro lu piyo ra putu piyo ra le. Kedle pada wene bo. Ili. Sejo jin kan yu de du dayan putu le. Oh, ino da bo. Kedle tadanaro. Oh, ni nu ya kedle tadanaro mo bu la. Hau ba re. Hau ba re. No. Ayon piyo ni da. Kuro, osya ye. Sejo jin kan yu de. Bada du dayan. Ba pi le. Kedle tadanaro pi de. Ero. Kele tadanaro ha. Tadeng gong go lu da lai ma miyan we po ta wun si de. Ero. Tamiya ne jano ma le be ba si de.
Tao she ba tao le so yin khit daw a chang go we mya bo tao. Ho pyo we mya bo. Tani a phin pyo yin. Khit daw ye alin daw go lu da dai si ma twa yo pi ro we mya pho thon hi pho tao won shi de lo lu men jin siung ga ka le khit nam ba da win dwe go lo ko lo ya me lo ton nin tha le sa chong lo phit de. Okay, did he okay la? How? Hello, Lisa Chumoria or Miamalo Machine Cajero. Miamalo Bada Mepiane Cajero, then a quajero, no? No, the Huga. Tia. Yes, now, Cola. Okay, sir. เนี่ยป่าวตะนันนัมเบอร์กูပြောတာล่ะเสี่ยครับเลยเอ็นเอ็นล่ะเอ็นเอ็นဆိုစာချုံတော်နံပါတ်အင်းစာချုံတော်နံပါတ်ပြောတာစာချုံတော်တဲ့မှာသွားနံပါတ်တင်းနှစ်တုံးရှိတာဟောเนาะအဟုတ်ဟုတ်ကျွန်တော်ခန့်အကြံတစ်ခုပြပေးမယ်เนาะโอเค Tatiya dogma tungin cheka bale so yin. Dignitatis humani. Dignitatis humani. Engri lo jaro of the dignity of human person. Myanmar lo jaro luta I gongteka. Luta I gongteka. ดังก็รอดีกันมาပြောနေတာဘာသာရေးလို့လက်ခွင့်ပြောချင်တာဖြစ်တယ်ဘာသာရေးလို့လက်ခွင့်ဒီဘယ်လိုဆရာအတန်ထွက်ဒီပါလဲဒီတူဒီနီတာတစ်ဟျူမနီ That is humanly. Hey, no, this has no ha. The dogma, mono, that dogma, no. The Yongji are check. Sachon Rolum don't have Yongji are check. Gaba Biores, when the dignity is humanly ga. Luta the yon in it. Lula swa. Google Penguin City, two Yongji are go to Google Penguin City of Georgia. Ella would be raw. Ninga, my old child, but you are me, Tabulo, Miabu. Ninga, Nami man, Nambadao, you are me, Tabulo, Miao. Danga Kelitana, or a Tony Chepi, Dogma Pide. No? Ero diga balezoro, Ludama, Kanane, Winnie, she there. The Kandane winging, she did Ludaha. Do ye Kandane? Do ye winging dirt? A Josi yellow to Yongji are badago. You chair pine queen, she did Lugosi. But do go, ma. I think a jet badat hair. But doing Kayabu. But do go, ma. I think a jet. Living here, no, no, meow. And I will be watching that people, eh? No, Hobila. Oh, Eri, a bee. Dining, my lady. Uberi, Pianhamido. A team by the head, we are made so the Uber de Mulu, Mapia Tanya Boo, Daha. Dignitatis humani,
Luda de yo kong te kago unhiya yo de atwe di upari ha taya win ne upari ma ho bu lo pyo chin na le phit de a jaw mo di lu de yo ye lo lat sa ko pai khwin ko min ne nga ne pyo yun le ma pi bu tan nan ga so ya de ko dai ko ga upari ya ko pyo che pai khwin ko pe tha de upari pya tha mi ya Did you see Bila? Bibar is there. Okay, normally got agendas. Agendas, so I got all simple brother and sister. Simple pointy. General good and win care a kaima. Agendas with a sachondo. Don't they just see the one? Agendas. So agendas, so I got. Bada cha. Bada chamia sido. The near been going. Tan and mia sido. Jovi me. Do ya nitara garabalesoro? Kidogo, Bayonji, lemakan dire. Do mia sido, baby. ดอกกมยงจีละมะคันเตตอตุมยาสีดุอืมเออดีดอกมหาบาลเลยสุยครับมาซาตึงๆครับมาซาตึงๆครับเกดบาดาวินผิดแต่ตีนเนี่ยจนุดีคิดดอกกูตี้ยงยงจีกวย กูเกยยงเนี่ยไม่ปี้บูเมนตีได้คริตโตเมนยงจีได้คริตโตเมนกูเกยได้คริตโตอาจารย์กูตั้วพี่รอคริตโตกูไม่ตีได้ตูสีมาเมนตั้วย่อเวญญ์พะฮ้อเปียวบ่ตาวุชิเดเอ้อล่ะกว่าอดิก็เปียวฉินน่ะเอ้อนี่นัมเบอร์เนี่ยก็รอดี ยงยงเจยงน่ะมีอะไรที่บุคริตต่อกูไม่คิดเตะเลยปุ๋ยตัวละอุ้ยเนี่ยพูดตามวันศุกร์ดูกะสิ่งนี้ตีนตีได้คริตต่อตีนยงจีได้คริตต่อตีนกู้เกิดได้คริตต่ออาจารย์กูตีได้ตัวสิ่งมาตัวเบี้ยไม่มาตัวฮอบโลตามวันศุกร์แล้วเมื่อตีกูได้มายงบุตีกูได้เนี่ยมากู้เกิดบุ Okay, set all yala. Now, song dogma, Pido Gaudium et spes. Gaudium suraga Yoshin Shin. Et suraga ni spes. Spes suraga Yolin Shin.
Adika Badi Sachona Babiolis wing, Kabaji, Gomia Chingo, Kelita Naroga, Tima Pujong. Now, Biro Tadanaroji, Kedri Tadanaroji, Halebe Luda Alon Ye Conjo de Sikando Tino Alon Ate Luda Alon Conjo de Luda Alon E Conjo de Luda Alon E Conjo de Sikandu P. A say can do a pin he. Luda the we gon' take her a dread. A say can do a pin. Luda the we are the me lino. Ballet? The me lino. Obi. No, Gaudium Suragam Yolin Joshin Chin. Space Wagam Yolin Chin. So, Gaudium et spes sore sachondo di dogma. Yungji a chit sachondo ha. Babosin is rob yoling, Pioshin shinem yoling chi, Sanya yungji sachondo kaba pioleswing, Namadiga Kabaji, Gomia chingo, Keleta naroga, Tima beauty. Kabaji, Gomia chingo, Tima beauty. Namaninga, get lit out of the door deep. Luda Alwi Conjo a dread. Nee. Luda Uchin C. E. Lukon take her a dread. A second door. A thin of pedo. Don't need happy there. อะไรเนาะဒီမှာဒီဗာတီကန်ရဲ့စာချုပ်တော်တွေကိုတွားကြည့်လို့ရတဲ့နေရာရှိတယ်အဲ့မှာတို့အားလုံးဗာတီကန်မှာလည်းတင်ထားပြီးတယ်ဗောနော်အဲ့ဒီမှာဆိုရင်ဒီစာချုပ်တော်ကိုပေးတင်းကထုတ်ပြန်လဲဆိုရင်1900ချောက်ဆယ်လေးနော်ဝေးမှာ
Erodi Hamminjia Sachondo, do you never debut all? A Lila Pasuchin as we the Holy Sea, the Holy Sea, Mawa. Yabi, no? Dinama Dima, the hot day, www.vatican.va. As a name of the delimit, and all the clan jab by Malebuima, Dima, Twatilae, is such on the air, Yami is such on the locations at on the chit along the Hema, website Hema, Yami Vatican Yomatin Hash, they were not. Okay, so Patamanya ma Dolly the General Kipovi Namatigaro in the religious dialogue chong ecumenical dialogue backwadale, so that chong general doke de Shimbiake Bomaleve They all change the two Johnny play jare pyosu jare Tema Saman Hino Yaro need and do the two chong. We can't have one, some are let you in there. Give us, dear Chegaro, General Roga, the young body tuned in Tale, General Nine, in the religious dialogue, but they be rock. Blue music is it as yamless or a chenga chill pure. Namatongaro, in the religious dialogue, but they be rock. Get it, Adanaro, yet tuned in check. Yongo Yoyame dogmatic constitution to Korea, Yongo Yoyame, China Ubrimia. Rongoya, Chose Lima located Dudia Varigan Gonsi. Yes, Sachondoani Bido, Sachonga, Kusite, Poma, Kuna Sachonga, Kuena Medune, do you hit that? Do you jungle general? We may have Kibari, no? Okay, DT, Obamia. Messia, she's the Messia machine, so on a young gone air, Kumati, Bangyavia, Ciale, Saint Chanda, Ujama, I'm really pure Jabaolo. Like I want to say, hey, never don't even like the beat of my recording, not how long. Oh, la, I never don't want to do that. Can I go there with you? The last time I did, like, over the top, we got behind the ammo who that on the jet 80 way like it. Normally, Gabaro, the Peru. Oh, yeah. I'm not sure. I'm not sure. I'm not sure. ခရစ်တော်ကိုမတီးသေးတော်သူများစီတို့တော်ရွေမြပေးရမယ်အဲ့ဒါကအဂျန်ဒါစ်ဘာသာချမ်းများစီတို့နေပြရတော့ဘာသာချမ်းများစီတို့ဘာသာချမ်းများစီတို့စေဘောသင်္ကန်းကာရီထောင်လာကအဲ့ဒီစာချုံတော့ကိုအခြေခံပြီးတော့စေဘောသင်္ကန်းထောင်လာဖြစ်တယ် Sibila, Semesula. Okay, Sibila. Nelson Agaro. Gaudium et spes. Gaudium suraga. Yoshinchi. Spes suraga. Nolinchi. Yoshinchi and Nolinchi. Jungia. Don't they check Sachondo Majaro? Babiole. Kubadi, come here, Jingo, get late, that's not over, I didn't have you there. Oh, and I'm a baby. Not a fool. Lutan along eat, count you a threat, a second to a pin it. Lutan the ui, a second to pitching, Lazia.
အဲ့ဒီပြောရှင်ရှင်းတဲ့မျှော်လင့်ခြင်းစာချွန်တော်မှာကြတော့ဘာအဓိကပြောလဲဆိုတော့ကဲလစ်တာသနာတော်ဟာကဘာကြီးကောင်းမြတ်ခြင်းကိုအတိမှတ်ပြုသည်နံပါတ်နှစ်ကကဲလစ်တာသနာတော်ဒီအများကောင်းကျိုးလူသားမြတ်အားလုံးကောင်းကျိုးလူတယောက်နှစ်ယောက်တည်းမဟုတ်ဘူးပြောချင်တာအများပြည်သူကောင်းကျိုးအတွက်ဒီလူတယောက်ချင်းစီ ကုန်တိတ်ခါအတွက်အစေခံတော့အတင်းတော်ဖြစ်သည်လို့တုံသင်ချင်းဖြစ်တယ်အဲ့တော့ကဲလစ်တာနာရောကပြောပြီဆိုတာလေလူတယောက်အတွက်ဘယ်တော့မှမပြောဘူးကဲလစ်တာနာရောပြောပြီဆိုတာလေဘသူအတွက်ပြောတာလဲအတင်းတော်အများပြည်သူကောင်းကျိုးအတွက်ပဲပြောမှာဝိလံဦးအတွက်အတင်းတော်ပြောမှာမဟုတ်ဘူးဝိလံဦးဖားလို့ညီမလှုပ်ပေးပါ ရမင်းကြီးပြောပါမဟုတ်ဘူးရမင်းကြီးကဘယ်တော့မှတောင်းဆန်းချစ်လှုပ်ပြပါလို့မပြောဘူးဒါပေမဲ့သူပါပြောလေတရားမြတ်သားသွားနေမင်းကြီးချမ်းကြီးအတွက်တင်းဆွေးနွေးကြပါအိုးတရားမြတ်သားဘုရားအဲ့ဒါပါလေအများပြည်သူကောင်းကျိုးအတွက်ပဲပြောတာဘယ်တော့မှလူတယောက်အတွက်ရမင်းကြီးဘယ်တော့မှစကားမပြောဘူးနော်ရုရှားနဲ့စတန်နေတဲ့ ပူတင်ကယူကရိန်းစစ်တပ်တဲ့ရဟမင်းကြရုရှားပူတင်မင်းစစ်တပ်ကရပ်ပါလို့ပူတင်ကိုနာမည်နဲ့မပြောဘူးသူပါပြောလေရုရှားနိုင်ငံနဲ့ယူကရိန်းနဲ့ဖြစ်တဲ့ပြဿနာကိုငင်းချမ်းနဲ့ဖြေရှင်းပါလို့ပြောတာလူပုဂ္ဂိုလ်နာမည်ဘယ်တော့မှမပြောတင်တော့အဲ့ဒါကြောင့်မို့ကာရီနာချားစ်ဘိုရိုရဟဆီယာရောမြဖွေချိုးကစာချုပ်တော့ထုတ်တဲ့အခါမှာလူနာမည်ပါလား ลูนาเมมาปาบ่าวบ่าวเรเดลูเดียบาผิเลยเปไลดโลผิดเนี่ยบ่บ่ลูเดียเสียรอนี่ทุบเปเลยสาวมันเจมันน่ะไม่ผิดมุล่ะไม่ใช่กูไม่ใช่กูนี่แม่นามเนี่ยเตะเลยมีออนไลน์เตะเลยบาผิดเนี่ยผิดตัดเสียชินะแต่แม้อะตีนหนอก็ลูปู่กูเตียวเนี่ยเบรมมันไม่รู้ปู่ดิฮะ ပြေဆုံးဆွေးနွေးမှာငင်းချလို့ရမှာမြန်မာပြည်တာဝန်ရှိတဲ့ပုဂ္ဂိုလ်တွေအဲ့လိုပဲတွားသွားမှာပဲအဲ့ဒါကအတင်းတော်ရဲ့အခြေခံတန်ဖိုးပဲအဲ့ဒါကိုမင်းတို့တွေကနားလည်ဖို့လိုတယ်လူတွေကဒီစာချုပ်တော်တွေဆရာတော်တွေထုတ်ပြန်ချက်တွေနဲ့ပါလာပြီးတော့လူနာမည်ထည့်တဲ့ဘာညာနဲ့ပြောရင်အဲ့ဒါမင်းတို့တင်ပြန်ပြီးတော့တင်ပေးဖို့လိုတယ်โอเคစာချုပ်တော်မှာကိုကဘာပြောတာလဲဘာအတွက်အတင်းတော်တာ
Kau jauh tak? Kebalong masih ada luka. Oh, bu. Amia pintu kongjo. Sekarang apa yang jadi? Amia pintu kongjo. Luka alung kongjo. Amia pintu. Luka alung kongjo lo biasa. Nale lo lo bima. Sekarang apa? Bahkan cara itu amia pintu kongjo. Okay, okay. Amia pintu kongjo. Luda along Gonjo Lumatone, a mia be to Gonjo. Lu a mia obey that and I say was I, Ludio Sable was our Georgina. I don't know, CBCN Sachon or Sari Trelare. Ah, did you real Luname Mayibu by Yan Luda Piojare? Ella Mirole Pampa, Mono. Name, I think dog are this dogmatic constitution here. Caudium espèce ma bua ba pyo le so ro for the common good for the common good lo pyo thar de myanmar lo ga ro a mya pi tu kaung jo twe ne lu kong taik kha twe tadana ro ha kong taik se khan ne a tin do phit de so de ha pyo a se khan le so kre ko wa ha chong do thwen thwen me tadin thau pyan che lo lo me jin ga che thau thau me da ba me lu bu ko twe ti yak ko be daw ma na me ma ta Atenoga lupugo do the same in Zau. Atenoga a miapi do conjo with him, sir. Era jumbo. A miapi do conjo de a loloraka nangan oveshi de. Nangan oveshi de nangan ove udilo atino abione mave. Bedoma, me on Iro Russia putino, Bedoma, name Jimamo. Teonet deosaga
Pure no pure ma, what come here? That one she is a come here, gong lobby, but pure pure ma. That means some other better on me. Okay, DT, but I'm missing. She did it. I'm all the young gong at Kuma Unhori, Tanji Terra, Shinda, by a pure machine. Oh, yeah, I don't know. They get pure as a car. I see a two long of your day. Who are you? As a law. ตะเกะกูมาตีดาเปียตะโนเนี่ยคุณน่ะดีซีบีซีอ่ะทุบได้เลยสาจุรอนี่ไปไปอ้าไม่รู้อ้าไม่อ่ะผิดตาเว้ยดีโลจอกตะโนမျိုးนี่ยีเลยสว่ากูมาตีดาอืมโหดเออ อ่าตัดติไม่ชูดาบายกูกว่าบ่นามแม่ไม่ยีบ่บาผิดได้ไงผิดเด้อเนาะอ๋อปัดเตตั้วได้กิสสะมาโอเคบาเมเสียเปียวเสียชูเสียชีดีเลยชีบ่บ่อะยังก้าวมาชีบ่บ่เสียสะเดดงเนี่ยจ้องไปไปเนาะเอ้ยยัดมาเลย ပါလို့လဲဆိုတော့ကျွန်တော်ကမလက်ပြခွတ်တိုင်တယ်မလက်ပြကျွန်တော်စွန်ပလောင်းသွားမယ်ဆရာတော်နဲ့ဟုတ်အဲသွားပြီးတော့တောက်ကြစနေတနေ့အဲပြီးတနေ့လည်းပြရအောင်ပါပေါ့အင်းအဲအဲကြောင့်မလို့မလက်ပြတော့တရားကခွတ်ကျွန်တော် ลาหมกองนี่ก็ลากองตัววีเดนอตลายอกนี่บิมันชิจูดอกคอมพิวเตอร์ใส่ไว้ย้ายมาเว้ยเสียเอ้คอมพิวเตอร์กองก็เลยตลอดทุกข์ไปอ่ะจนเราดิดิสุตะนี้กองถ่ายพี่บะซั่นน่ะขุยโหอ่ะลงอ่ะเลยตะเวยี้ไปแล้วเราเลยตะเวยสิบิไม่ไม่ไล่ไม่ย้ายกูได้เลยนี่ไม่รู้น่ะเสียกะไม่รู้ตัวคอมพิวเตอร์ย้ายไปแล้วปู่ล่ะอ๋อฮะเราเมียคอมพิวเตอร์ย้ายน่ะอ๋อนิวมา